YouTube Maha Channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်းတရားကိုဖြစ်စေကူယူခြင်းအခွေပွားခြင်းနှင့်မြေတီဆိုရှယ်မီဒီယာပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောက်ခန်းငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်၃နှစ်ထပ်မပိုသောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတည်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာဟဲ့ဟဲ့ဘာကြီးလဲဘာကြီးလဲဟာဟာဒီဘက်မှာလဲမိုက်တွေကောက်နေကြတယ်စီပင်တရားဖြစ်မှာဘို့ဟဲ့ဟဲ့စီပင်တရားလိမ္မော်ရောင်ဝတ်တာလေဒီမှာအခုဝတ်ထားတာအစိမ်းရောင်နေဟဲ့ဒီဘက်မှာလဲလှဆင်တော့လက်များတဲ့ဟဲ့ကျော်ကမှလည်းရေးထားတယ်ပဝင်းချင်းလေးတာယာဖို့ဒုလမြန်နဲ့လှဆင်စို့တယ်ပဝင်းချင်းတာယာလှပရေးလှူစားသူမျိုးဖြစ်မှာပေါ့ဟဲ့ဟာအလကားပါဟဲ့အလုံးမရှိအကံမရှိနေမှာပေါ့မင်းကလည်းဟာအဲ့လိုတော့မပြောပါနဲ့ဟိုကိုကိုတိုင်မလုပ်နိုင်တဲ့လုပ်ကိုသူတို့လုပ်တာကိုတော့အပြစ်မပြောသင့်ပါဘာလဲမင်းကအစိမ်းအောင်ဝတ်ထားလို့သူတို့ဘက်ကနေပြန်ပြောနေရပါဟလားမဟုတ်ပါဘူးဟဲ့ငါတော့သူ့ကိုပြောတာမဟုတ်ပါဘူးငါကြားဘူးတာလေအရင်တော့ဆိုရင်အဲ့လိုအလုံးမရှိအကံမရှိတဲ့သူတွေကိုတရက်သုံးထောင်ပေးပြီးခေါ်ရလို့ကြားဘူးလို့ဟာဟဲ့ဟိုဟာဟိုကလေဒီဟာကဒီဟာမတူဘူจานเนี่ยยอมหมดล่ะไม่เหวอจานเนี่ยสรว่าตะเด็นอัจฉะละดิโอปะสั่นไปบิวอย่าล่ะกว่าอะกูโกรธเว่เลยสาวยเลี้ยสรว่าช้าหน่าณีเดกะบายี้โกแก่ตินบ่กุซ้าบ่ชาติฤทธิ์โตเมินน่ะเลยโตตรีไปด่าบ่จ้ะกูชาติฤทธิ์โตบ่ขอบาเนี่ยเซชั่นเนี่ยปิอะตะกะเซชั่นเนี่ยปิไปมั้ยยินแจมูก็รอเซชั่นเนี่ยปิบ่เหมียได้ฮะปอยเซ็งนี่ม้องเนาะม้องကဘာကြီးကတင့်ကိုဘာတွေပေးမလဲဆိုတာထက်ကျွန်ုပ်တို့ကကဘာကြီးအတွက်ဘာတွေပေးဆက်ကြမလဲဆိုတာစဉ်းစားကြပါစို့တဲ့ခင်လူလူတိုင်းအမှုမဲ့မဲ့မနေသင့်တဲ့အရာတွေဟဲ့ဒီဘိုင်းစလာလာဒီမော်တော်က exhaust pipe ကထွက်တယ်မီးခိုးငွေရကဘိုင်းကပူနွေးစီဆိုဟုတ်လားမဟုတ်လားစဉ်းစားဖြစ်နိုင်လေဟာငါတို့ရှိမှလားတနေ့တစ်ချက်ဒီလောက်ကားတွေများများလာဒီကဘာလုံးမှရှိတယ်ကားတွေဆိုဖြစ်တော့ဖြစ်နိုင်အာကဘိုင်းရငေါ့ဘာတွေပေးမလဲဆိုတာတဲ့ငါတို့တွေကကဘိုင်းကြီးအတွက်ဘာတွေပေးဆက်ကြစဉ်းစားကြပါမယ်ဟိုလူကြီးဝေတဲ့စာရွက်ထဲကစာသားတွေကိုရွတ်ပြပြီးတော့မအားတော့ဆရာမကြီးလာလို့နေတယ်နော်မဟုတ်ပါဘူးဟဲ့အဲ့လူကြီးတွေတွေ့ရရင်ငါတို့စဉ်းစားရအတိုင်းဖြစ်တယ်မဟာနေနင်စဉ်းစားနေရတာအခုဆွေးနွေးနေတဲ့အကြောင်းအရာတွေကအဲ့ဒီအကြောင်းအရာတွေသင်ဆောင်လာတဲ့ခုကိုစလုံးဒီမှာအမေ
มาเลยล่ะไม่ดีหรอกกัวดีเอ๊ะกูซอมโมเอ็งล่ะหอดเลยบ่กิสาสิหลูจบ้าดีลิกซาปั่นเซนกูซอมโมเอ็งไม่ใช่หอดเลยดีลิกซางาอีเมบ่ผิดหลูบ่กิสาสิหลูอ้าวกู
6ကကြီး234တက်ကားပိုင်ရှင်ပူဇော်မိုးအိမ်ဆိုတာဒါလားကျမတို့အဲ့ဒါလိုက်ရှာနေဟုတ်တယ်လေအဲ့ဒါကိုကားပဲကိုနိုင်လေးအမဲအောင်လေးဒီမလေးတော့ဝယ်ကျင်လို့လားအဲ့ဒါအဲ့ကားအဲ့ဒီကားရောင်းလိုက်ပြီလေဒါပေမဲ့ကားနာနာမှာဒီလိမ့်စာနဲ့ဒီမြေပေါက်ဖြစ်နေကိုကအဘွေသားအဲ့စလီကိုကိုရောင်းစားလိုက်လားအဲ့ဆိုအဲ့ဒီကားဝယ်ဝိုင်းလို့မသိဘူးမသိဘူးတထဲတွေကကိုလိုလောက်တော့တသိမရှိဘူးခွန်ဆောင်မှကြောက်လို့အမီမဖောက်ကြဘူးအဲ့ဆိုအဲ့ဒီကဝယ်ဝါရဲ့လူရောဆုံးစမ်းပြရအဲ့ဒီကဝယ်သွားတဲ့လူနဲ့တွေ့ကျင်ကြတယ်တနေ့တော့ဟာဘာဖြစ်နေစောဘယ်ရှင်ဝင်ရနေကြရင်သူတို့ကငါချီရတပေါင်းစင်းနဲ့မှတ်ပုံနေတာယူရတယ်အဲ့ဒီကဝယ်နိုင်ရှင်သူတို့ကကြော်ပြီလေတနစ်ဆောင်ပါဆိုဟန်နီရဲ့နေရရှာဖို့တော့ကိစ္စရီကိုလက်လျှော့လိုက်ပါတော့ဟာ No ဟာအခုချိန်ကြီးလက်မလျှော့ချင်သေးဘူးဟုတ်လားนี่ไก่ซ่าอ่ะดิกายโยบုံเนี่ยมาอัดฌานเนี่ยได้โหลเว้ยดิแล้วยางกงမျိုးยี้เนี่ยมาฮะก้าดิอายายนี่ตื้อจินเนี่ยก้าบรรลุฌานနိုင်มาแหละโหกูงาပြောတာฌาได้อลุกกูราขะไหนหน้าเนี่ยหน้าตา तू ပြောตรอรอแลไม่ช่อไล่นะดูสรเหมี่ยวเล่นแจเนี่ยอัตษิญเนี่ยดิงาตู้ตะนี่ตื้อกูตื้ออ่ะเว้ยโหลงาเหมี่ยวเล่นโหลไม่เอาล่ะเอ้บาเหมี่ยวเล่นเนาะเหมี่ยวเล่นเนลี่สะเปนนี่ผิวพี่ต้ายตาโจดามั้ยเนี่ยตู่ต่วยมาหมอบหึยูมาเนี่ยนี่ก็ไม่รู้เฮ้ตังเงินเนี่ยบาเรมอดาเลิกโหแจซีนี่จ้ะเลยเปียตู่เลยตู่อัชาไม่รู้ดิบ้าหุเตะอัชาอันนี้เวตู่ชาเปียวเนี่ยเกตังเงินเนี่ยเปียวดาแล้วเปียวจ้ะบ่เนาะจังเป้ยแห่มาอโจชีไอ้ลูกเล็กบาเรมก็เลยซึ้งซ่าจ้ะโอเคอันนี้โหอันนี้เวตะมื้อบ่าเล่ามาแลอ๋อจ้องเป้ยแกเล่มาอโจชิชินเนี่ยตินแนตัดชินเนี่ยตัดด้าหมูဆိုရင်ตังเงินจีนนี่สุပြီးတော့เตียสแกนนี่บาเลยဝင်จ๋าบาล่ะရှင်เตียสแกนဟုတ်တယ်လေตะมีเนี่ยบาตาเตียရဲ့အဆုံးမအောင်มาနေတာလုံချုံဆုံးနဲ့အေးချမ်းဆုံးပဲตะมื้ออยู่อ่ะกู้ตัวลงมาอยู่หมูเตบาอูอนิเมะปัญญาช้ามาอยู่ရှိดิตะมีเลยอ่ะแหละกู้ตัวช้าเลยสออัตตจี้อ่ะไงอ่ะเลยไม่ใส่หูตะมีเนี่ยသမီးကတရားစခန်းဝင်မယ်တရားလေးပါလေးကြည့်ကြအားထုတ်တော့သမီးစိတ်လဲကျင်းနေကုသိုလ်လဲရတာပေါ့မဟုတ်ဘူးလားဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့သမီးတို့ကပျော်ရွှင်နေခြင်းလေးရယ်ဟိုလူမှုရေးလောက်တာရောကုသိုလ်မရပါဘူးအများကျိုးတော့လောက်တာဆိုတော့ကုသိုလ်ရပါပေါ့သမီးရဲ့ဒါဆိုသမီးလူမှုရေးပဲလောက်တော့မယ်လေမဲငါသမီးလေးကလူမှုရေးလောက်တယ်ပါလေလောက်မယ်နဲ့စကားကိုကြည့်ကြည့်ကြည့်ကဲပြောပါဦးသမီးကဘာလူမှုရေးလောက်တယ်လောက်ပါအဲမျိုးထဲမှာအမိုက်တကောင်ပဲမိဘွဲမှာစားရဝင်မယ်လေဘာပြောတယ်မဟုတ်ဘူးအန်ဒီမေသူလကားရှောက်ပြောနေတာကဲရှင်တမီးလေးရောတမီးတငယ်ချင်းတွေရောအန်ဒီမေကချစ်လို့လိုလိုက်တာနော်လူကြီးတွေစိတ်ပူအောင်မလုပ်အောင်မလုပ်ပါဘူးအန်ဒီမေစိတ်ကဲပါအောက်မှာလေတမီးတို့စားဖို့အတွက်အန်ဒီမေကတမီးတော့လုပ်ထားတယ်ပြင်လာစားနော်ဟုတ်ကဲ့အန်ဒီမေဟုတ်ပြောင်အန်ဒီမေရှောက်ပြောနေတာชอบหอบงูงาไอ้ลูกตะเกยลุกขึ้นฮะนี่ไอ้หล่อดอลุกขึ้นนี่หนูแลด้วยมาลุกแกบ่าแกบ่าเนาะแม่ผ่านจ๋าเองงาโหเยกู้ตินน่ะตั๊ดตัดมั้ยเนไล่มาล่ะแม่ลาเปียวเยกู้ตินน่ะบ่ตัดอูงาจောက်ติฮะบ่ผิดโหลแลนี่รู้บ่ซินาจีเลยตีเจ้ญမျိုးส่งแท้มาเยมูมิตีอ่ะจောက်เสียอะกองซงมั้ยเยมูมิตีเลยสุดาบ่ตีเกยมาอัตษิวะแลจ่ะอูมั้ยเยเดียแลม้งมั้ยบ่ายแท้ก็แลเยเดียวนอูมั้ยอะมะนี่งาจောက်เลยจောက်ติမလေးဟဲ့ငါတို့အဲ့လိုမျိုးတွေကြုံမလာရအောင်လို့အခုနေရရေကူးတက်ထားတော့ဒါမျိုးမဖြစ်တော့ဘူးပေါ့ No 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 နင်အဲ့လိုတော့မလုံးနဲ့နော်နင်အလှန်တော့ငါတို့ကာညာနာယုံနေရောရက်ွက်แท้တွေရောအကုန်လုံးရှောက်လိုက်ရတယ်ဟုတ်တယ်အေးနင်ရေမကူးရင်တော့ငါတို့နဲ့အဖော်လိုက်ပေးရမှာဟုတ်တယ်လိုက်ခဲ့ရမယ်အေးပါအေးပါအေးပါ give and take ပေါ့
白白心机讲了。哦，你阿丽，第一次呢，第一次呢，屋里一路看见了。哦，没对了，爸爸。喂，哎，哦，不收大米。老板没看到，地价。哈，地价了啊？地价2000多的，好奶，又是干毛呢 ？Brand new 对了。哦，干不要给他加呢，别拉脚伢呢，你。这么没了，地价先给他拉了。地价啊？不是。呀，是呀，干水皮的，看到哪个包呢？啊，哎，好嘞，宝贝呢，那边面的爹，昨天阿六就来背哦。给 ，honey， 爬楼嘛嘞？爬楼了，等咱再铺时间到背了没？嘿 ，honey， 背嘞！不嘞！哦，你呀嘞，老来，哪能家一边？姑妈被刘妈娘们要了。嗯，给，好爸爸，我就爸姑你边。honey， 我在那打去了。把那家内活进去了，不好吧？我，这把衣服怎能拉得到？明天要实验准备多少？今天啥的不？哦，刚买的，今年的裤，你俩等于西部的说刚来来看吧呗。他们的裤老得提背着呢，裤等于买今年也包了，你咱们的裤西嘛，你今年要等啊，刚的。那你要讲背着呢，给多亏你吧。这样，我看你刚才给上来，我看看你。多大岁数了？今年多大岁数了？给了，懂没懂？给阿拉五股票的家里有对象哪个嘛？你股对象漂亮什么没？你那有什么股份？你那嘛你对象没了解？咱都是在。我们把李金安和谢家妈一人送来，一人嘛李金安的得了。好比讲，你我在那站着说啊，只有最讲究的嘞，再不最先进的嘞，再那不叫了，那不叫妈了，对不对？他妈妈的说，你真的妈有妈的谢家妈不来，谁敢说谢家妈的？哎，罗明路的阿龙，除了在那悠悠的几年，为公谢家看，前公看比他这比多呢。叫来带来拿吧，路边的新安的我慢慢看看走吧。我路叫来带来拿没水，没路的阿楼，咱们得先搞了库存嘛。这库存收了，你生的家家咱们要多少也买了，不然阿妈看的。好比喏，哎哟，你来我们先给嘛，来一下三个沙楼没 ？Ready one two three， 杀！一、二、三、四、五、六、七、八。Okay, Hobi, are you going to leave New York with me? Not a legend at the new job. Hey, Maru, you and Lisa Dominic.这屋里真敢露大脸，吓着了没？哎，何东啊，好久不见你。
Kau tu lo lejeng alam dah cemas. Kamu ni ayah usul si kau jadi siapa? Kau tu nama tayang. Kau tu nama si kau lain apa? Kau tu si kau malai nak usul. Minu ye kita boleh kau tu amak kahne mampu. Kau minu tu anak channel lulu anak bukan. Kau sama ya, alo. Tiga, empat, lima, enam, tujuh, lapan, sembilan, sepuluh, sebelas, dua belas. 三一，给，好的，没有讲没。好，没得我没上来了。一、二、三、四、五、六、七、八、九、十。好，这里去哪里？走路，走路，一、二、三、四、五、六、七。 给阿龙，一、二、三、四、五、六、七、八、九、十。三、一、二、三、四、五、六、七、八、九、十。你来钱结工了？不得嘞，我没钱嘞。呀嘞，工我等下都来工嘛，等下三、四、五、六、七、八、九、十。你来钱结工？一、二、三、四、五、六、七、八、九、十。你走，三、一。 车里边我那么古就买，我哥在那都是古买，没要，来去。没要的，如果嘛，我在那都是在那边的，路面。哎。给，你看这个比多少？比六没？比啊？这里包三嘛四没？比包两干没？ ตอนนี้เนี่ยเชฟกูนี่จะทำอะไรอ๋อเขาบอกเลยจะเราเนี่ยมาตั้งไปมาจะเรามามีละไม่มีวะเลยที่บอกจะเราเที่ยวเที่ยวแบบไม่มีเนี่ยละไม่มีวะเลยใช่ไม่มีวะเลยอ๋อท่านเนี่ยกูตั้งไปอ่ะตอนนี้เนี่ยนี่มันกำลังติดหนามยานเลยจ้ะอ๋อเขาบอกเลยกูตั้งหน้ามาเลยเลี้ยงเจมส์ชีวะเจนท่านเลี้ยงเจนไรด์ดอปั้มซาพิลาเลยสุดเลยวะเขาเดี๋ยวนี้เสียไปลิ้นเจมส์เนี่ยยันลูกใครเนี่ยท่านนี่เห็นท่านนี้กูเสียกูจะลืมไปว่ามึ
honey ya pinya ya taku so sane ta cha le jin tin cha bi ma tat myaw da ma kaung la sia a so 80 la bi le jin ngan lut khai ma la honey ma lut ka ma o honey ye ni ma kaung so lo saip pu bi ta tin la mi da ba a ku ji lo da ma lan san kaung ni ywe ba lo le ni pyan kaung le tin na tat ma la tat ma ba sai cha sia a be khai nai ma la honey ya be lut nai ma la so chi cha honey tamile
โอเคเปียวเนี่ยจ้าเรียนเลยแกต้องตัวพ่อกาแฟเปียวไปด้วยเชียร์เสียแต่ตะไคร้อยู่แล้วเนาะแต่ไม่ต้องเงยจีนมาขอพี่ไต่แรงเลยเนาะ เซบิชิบานะกูตะไปตะมีเลียเลยพาตะซูเลซออลุไล่ทาเนเนซูเจ๋นดิโลบาเวอลุไล่ทาတော့นွယ်ซูซูราบ่กูดาแท้ฮันนี่เปเปียซုံးตัวราจาบีล่ะอืมเซเนตองจอยบ่ตะไปเอ เมียกาซาดาตัดฉินเนาะอโปซูเลดาอูปาดิถ้าสุมีเยเปียวลิ้นแจ่ตึ่งไดดิลื้นสินทวบีพ่อหึบาซานลูกงาเหมียวลิ้นแจ่ดิอ่ะลื้นสินอ่ะมาเอ้กว่าอ๋อมีแม่ปิ้วเลยโหอ่ะกะเลติอยากเอาไม่ซุอะไรกะเลดาอูมางารู้ตื่นแม่มาตัดนี่แหละกอมมาเลยซุฮอดเทลนี่ตู้มาตะมีติอยากสิเป็นมากามาปายเลยอยากจ้ามาไม่สิดอกล่ะอ๋อถ้าสุตะคู่ละบ่ ก้าวมาพี่เลยอ๋อก้าวเลยเมาส์หน่อยเนี่ยทั่วไปตัวเลยไปไปอ่ะอ้าวว่าช่อเสียขอพี่แล้วเปลี่ยนน่ะกูเฉยนี้ไม่ได้อ๋อเสียก้าวมาพี่ล่ะกูไม่ลาบ่เป็ดตัวได้ดีกว่ากูเฉยๆน้องโนรู้อย่างหมดดีเราว่าช่อกูเนี่ยซวยต่อมายะมั้ยอ๋ออ้าวสุเค้าว่าช่อเว้ยล่ะไม่เว้ยล่ะชื่อเล่นนี่กูอ้าวสุดีโลเลิกป่ะล่ะเค้าว่าช่อเปลี่ยนพี่แล้วก้าวเนี่ยซวยโหซีซั่นไล่เลยโหมาเล่นอยู่ตั้วจินเนี่ยเราไล
iPhone 14 Pro Max ပြန်ရှိကြလား19000ကျော်ကိုမဟာ application ဖြင့်ကြည့်ရှုရင် iPhone 14 Pro Max ကန်ဆန်းနိုင်မယ်အခွင့်အရေးလည်းရှိတာကြောင့်အခုပဲကန်ဆန်းဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာဘာလဲဒီနောက်နေ့လည်းသွားရရှိရင်ကျွန်တော်နားခေါ်လိုက်တော့အားမနာကျွန်တော်လိုက်ပို့
တို့ရူးသားပြန်နေရတာရှိပါဆိုင်နဲ့အိမ်လေးရှိရတယ်။အိမ်ထဲကျရင်လည်းဆိုင်ကြီးရဲ့ဆိုတော့သွားပြန်ရှိပါဘာလို့ပြောပါဆိုင်ကဘုန်းနဲ့ဆိုင်ပါကျွန်တော်အဓိကအလုပ်ကတော့ software programmer နောက်ပြည့်တာတော့ကျွန်တော်ကျောင်းသားဘောကတော့ရေကူးနဲ့ယူစင်လေးအဲ့ဒါခက်တာတဲ့ပညာကိုလည်းမျှဝေပြီးတော့ကျန်းမာရေးလိုက်စားရင်းနဲ့ရေကူးတင်တာဖြစ်တာပြီးတော့ကျွန်တော်ဒီကောင်းကိုရအောင်လည်းပြီးတော့လူကြီးလုပ်ပါတယ်ကျွန်တော်ကျွန်တော်တော့ဘာလဲဖြစ်လို့ကျွန်တော်ဘယ်လိုခေါ်ကြည့်ရလဲကျွန်တော်လည်းကစားပိုင်အစားဘူးပေါ့ကဒီနေ့မှညကောင်းဖြစ်တာနဲ့အိမ်နိုင်ရာရောက်တည်င်းလာမေးရတယ်ပါနဲ့နော်ပြောလိုက်ချင်းဟုတ်ပါဦးဟဲ့အဲ့တော့ဦးတက်ကလမ်းကြုံလို့ဝင်ဟဲ့ဘာပြန်လဲနင်ဘလို့ခေါ်လိုက်တယ်ဦးတက်ဟုတ်တယ်လေဆရာဆရာလို့ခေါ်ရတာနည်းနည်းစိတ်နေလားဦးတက်လို့ခေါ်ချင်ဟင်မိန်းမနော်ကြည့်လဲလုံးဆရာနာမချယ်ရီဆိုတဲ့မိန်းမဘာကောင်းချင်းနဲ့ရောက်နေမှမသိဘူးနော်ငယ်ချင်းလေးပြုံးနေတော့မဲ့တော့မလုပ်ပါနဲ့ဟဲ့။ငါအားလုံးစုံစမ်းပြီးသွားပြီ။အဲ့ဒါဆရာရဲ့ first class နဲ့။တကယ်ဟဲ့ကြည်စမ်းကြည်စမ်းကြော်သွားတဲ့ရုပ်ကြီးဟိုပါမဲ။ဟမ်။ဟမ်မတော်တော့။ဟဲ့။ဟိုမဆီကလည်းမသိဘူး။ကောင်နေတယ်သူခဏလေးရေကူးကသွားကြတော့မလားဆရာလည်းတော့မှလိုက်ခဲ့လေခဏလေးကဂျူးကနဲ့သွားကြမှာအော်ရပါတယ်မရဘူးဆရာခေါ်နေအောင်အနာဆရာကြီးဆရာကလည်းလိုက်တော့လေဒီပါလိုက်တော့လေနောက်နောက်ကလည်းခင်နော်ကဲလိုက်တော့လိုက်ပါလမ်းကြရင်နော်ဆရာကိုဆုံးနေနဲ့ဟုတ်ကဲ့ပါဆရာဘာသာပြီဘွားကပူတော့ညီကပူတယ်လို့ပြောတယ်ဟောဘွားရအခုကတော့ကောင်းသွားပါပြီအမလေးကြော်သေးတာပေါ့ကြော်သေးတာပေါ့လေကောင်းသွားပြီဆိုရင်ပေါ့နေတယ်ဟိုကနေ့မှာဒီလိုဖြစ်နေတာကဟုတ်တယ်ဟုတ်တယ်တမီးလေးနာက
နဲ့သွားမယ်နော်ကိုသက်ပိုင်ခဏထိုင်အောင်နော်အော်ရပါတယ်တမီးတို့လိုက်သွားကဲထိုင်မအောင်ကွယ်ဟုတ်ကဲ့ဟုတ်ကဲ့ကဲဖဖကော်ဖီသွားဖြော်လိုက်ဦးမယ်နော်ဟုတ်ဒီပါစေခဏကျွန်တော်တောက်ခဲ့ပြီးပါပြီဟုတ်ဘာဦးဂျုံတော့ကျွန်တော်တခုလောက်မေးချင်လို့ပါဘာများလဲကွယ်အဒီလိုပါဟိုမလဲဖြူတော့တားမိရလေဟိုตามิဆိုပြီးတော့အခေါ်ဝေါ်တွေကတမျိုးများဖြစ်လေသလားလို့တမီးစပင်းနေရောချောင်းတော့ခဲ့ရလားဒါဆိုရင်ဒီမှာနင်းထွင်းနေအောင်နော်မေတ္တိတက်ကိုပြီးပူလေးတက်ဖြုတ်လိုက်အောင်တကယ်တော့လက်ဖြူကဟန်နေရဲ့အမေရင်မဟုတ်ပါဘူးတို့ပါပါမှာကတာမီတော့အကြီးဆုံးသားဝေဆောင်မှာဟောတမီးလက်ဖြူကအလားဟန်နီရဲ့အမေကတော့ငယ်ဆုံးပေါ့။အဲဟန်နီလေးငါနှစ်မှာပဲ။သူ့မိဘနှစ်ပါးတလုံးကကားအက်ဆစ်ဒန့်ဖြစ်ပြီးတော့သူ့မှာသွားရှာတယ်။အဲ့ဒါကိုတမီးလှည့်ဖြူမှာသူ့တူမလေးကိုတနာလုံးလုံးဆိုပြီးတမီးအရင်ဖြစ်နေဝင်စားတာ။သူ့တူမလေးမျက်နှာငယ်မှာဆိုလို့ဘသူကမေးမေးတမီးအရင်เอเลวันเนี่ยล้วยมวยอ่ะดิตะมี้เดียวลูกตะเนี่ยฉิชาอะจองอันเนี่ยตะมี้ดูมาไม่ชิไม่เอามาเปียวอย่างเปียวจนไหลตามาเลยบะซักโกย้าเนี่ยแหละมะแน่อ่องถ่าหาเปียวหนูล่ะนี่ยีเนี่ยตัวมาเลยกูเสียอ่ะเนี่ยโอชิอูตุนาปูนี่ตูบิแล้วเนี่ยตัดเปลี่ยนชื่ออ่ะเปลี่ยนหลบไปเนี่ยชิอูตุนาชิอูตุนาปูนี่ซะพาไปเนี่ยแหละวิ่งหนีเปลี่ยนมีนักคันจนติไปแล้วเลกูไปเนี่ยนี่กูเปล่าล่ะงาไม่ติอ่ะเฮ้ยเฮ้ยแต่อ่ะงารู้ญาณเลยกูนี่ซะกูจ๋าเนี่ยนี่เต้ยยาเลยย่ะล่ะฮะกูนักคันจนติไปแล้วเลยงาไม่ติบ่าวซุมาเนี่ยพวกอ่ะเนี่ยเนี่ยบอกว่างา8000ကုန်နေမှာဒီတော့လည်းငါဘာမှမသိပါဘူးဆိုအမေမေမိမခဲမသိရလားသိရသားနဲ့မသိချင်အောင်ဆောင်ပြီးတော့ငြိမ်ခံနေရလားမှန်ပြောအာလေဘိုင်းတော့ပြောညာလေမိမနာပြောမလားမိမမိမဒီကိုဆရာငြိမ်လေးနေမှန်တာလေအဲ့ဆိုငါနိုင်ရတော့ဘယ်ဒီတော့လည်းပြန်တော့မိမကျေးဇူးကမ်းတယ်နော်ပြန်မမယ်ပြန်မမယ်နော်တွေ့လာကင်ယူသွားမယ်ဟိုနေရင်းနဲ့တော့လေဟိုဆရာနင့်ကိုရှေးဦးသူနာပြူနီတုံးပြီးတော့နင့်ကိုတက်ပြန်ရှူအောင်ပြန်လုပ်ပေးနေရနေကြွတ်တက်နေတယ်ဆိုပြီးတော့လေနင့်ရဲ့ခြေတလုံးလေးတွေပေါင်တန်လေးတွေတတိချာချာနှိမ့်နေပေးနေသေးတာเยกุตินันไปเลยโดราเวอะราตรุตังเงินจินตรีฉิ้งปิรตรีดิยกชินตวาจิจะเลยเยกุตินันบาลุไปตาเนมิเอราတော့မပြောတော့ပါဘူးตมี้ရေဒီပေါင်းตมี้ရေตมี้ဦးမေပြောစီอ่ะရှိမဲ့ညီလေးจ้างแม่မေပြောမလို့မလားမဟုတ်ပါဘူးကွယ်ငါตมี้จ้างမပြောကျင်တာပါตมี้จ้างပြောမလို့ตมี้อ่ะဒီလိုပဲတက်တက်လို့ရေးသွားတော့မယ်လို့စီကူးတယ်ညီရလည်းရွေရောက်လာပြီဆိုตมี้ရဲ့ဘဝရှိစဉ်းစားတင်တာအမေตมี้อ่ะလေတပည့်လိုမိသားစုလေးကိုဒီလိုလေးပဲပျော်ရှင်နေသွားကျင်တာဒီလိုနေမရဘူးဘီမရလက်တစ်ချိန်မှမရှိတော့ဘူးညီလေးရလည်းအိမ်တော်ပြုနေဆိုငါตมี้တယောက်တည်းဒုက္ခရောက်မှာပေါ့ခုตมี้ကိုပြောနေရတာလေမောင်သက်ပိုင်ကိုကြည်ရတာตมี้ကိုမိသားစုနေပေါ့ตมี้အိမ်တော်ပြုနေစိတ်မောင်သက်ပိုင်လို့ဒီရောက်ဘုရားသင်ဟယ်လိုဟုတ်ကဲ့ကိုသက်ပိုင်ပြောပါတမီးလေးပါဖြစ်လို့လဲ
Happy birthday ပါချူထက်ခွင့်တောင်းတယ်ဆိုတော့ချစ်တယ်ဆိုတော့ထက်အစာပေါင်းများစွာတာပါတယ်ချစ်ချင်းမြတ်တာရဲ့ယုံကြည်မှုတွေအထင်ကြီးလေးစားမှုတွေအားလုံးပါတယ်လေကိုသက်ပိုင်ရဲ့ပတ်ဝန်းကျင်မှာဖြူထက်အသက်ငယ်ပြီးအပြိုစင်မင်းကလေးတွေအများကြီးရှိတာပဲကိုလိုချင်တာအလိုငယ်ငယ်လာလာချစ်သူရှာနေတာပေါ့ကိုကကိုဘဝတစ်ချောင်းလုံးကဘဝခရီးပေါ်လိုချင်တာကိုတပိုင်တရားစဉ်းစားပါအောင်ဖြူကကလေးတယောက်မင်းနော်ဖြူမှာဟန်နီဆိုတဲ့တမီးလေးတယောက်ရှိတယ်ဆက်ပြီးဖုံးကွယ်နေပါနဲ့တော့ဖြူကိုအားလုံးသိပြီပါပြီ။ပြောဟန်နီကိုအလောက်ကြီးချစ်တာနော်။ဒူမာလေးတယောက်ကိုကိုရဲ့အပြူစင်ဆိုတဲ့ကွန်ဘော့တစ်ခုလုံးစတီးပြီးချစ်နိုင်တာပဲ။ကိုအားလုံးသိတာပြီပါပြီ။ကိုတပ်ပါဘယ်လိုပြောရလဲ။မမေးလား။ငါမရလည်းလေဒီကိစ္စကဘယ်သူမှမပြောပါဘူးလို့တာမီးနေအောင်ခရီးကဝတ်လုပ်ထားတဲ့ကိစ္စ။ဟောဒါတော့တတ်မှတ်လောင်းလေးကိုသဘောတူလို့လေ။ဟောဖြစ်သေးမှာကိုတက်ပါလေ။ဖြစ်ပေါ်အောင်ဖြစ်မပိုင်ပါဘူး။ဖြစ်ရဲ့အနာဂတ်ကလည်းအမီးလေးရဲ့အနာဂတ်ပါပဲ။是那个老板去
ကိုတော့သိနေတယ်လို့ပဲနော်ဥတ္တ။အဲ့လေဥတ္တကောင်းမလေးတွေပို့ဖို့တယ်နဲ့တူတယ်။အာမဟုတ်တာ။လောက်ထင်ကြည့်ပါနဲ့။ဒါပေမဲ့ဥတ္တကိုကြည့်ရတော့တင်းကိုတွေ့ထားရဲ့ပေါ့။အလားလို့ပြောရအောင်။တွေ့ထားပြီလို့ပဲပြောရမလား။တကယ်ဘယ်သူလဲ။ဘယ်ရလဲ။နာမည်ဘယ်လိုခေါ်လဲ။ဟာအလားအခုချက်ချင်းတော့ပြောလို့မရသေးဘူး။ပြောပါပါဟန်နီကိုတော့ပြောကိုပြောရမှာ။ဒါမဲ့ကိုဒီအိမ်မှာမပြောချင်တနည်းအားမအေးအေးဆေးဆေးလေးဟန်နီကိုပြောပြချင်တယ်လို့ပြောတာ။ဒါဆိုရင်အန်နီမေကိုတော့ပြီးခွန်းတောင်းလိုက်မယ်လေ။ဦးတက်နေဆိုအန်နီမေကလွတ်ပါပါ။ဒါဆိုခါရင်နော်။ဒီတော့ရောက်ပြီးခိုင်းပါခိုင်းရတော့။ Okay.တလျှောက်လုံးနဲ့စိုင်းနဲ့စကားတွေမဟုတ်လို့ပါကိုသက်ရွယ်ကတော့ပြုတ်တဲ့နဲ့ယောက်ျားတယောက်ရွယ်ထက်တော့ကြော်နေပြီလေဘာလို့ကိုဒီသက်ဒီရွယ်ဒီအိမ်တော်မပြုတ်ပဲနေခဲ့ကိုတကယ်နှစ်နှစ်ကာကာချစ်ရမယ်ကိုယ်ဆုံးဖြတ်ထားတယ်ယောက်ျားတယောက်နေလေကိုအိမ်တော်တစ်ခုကိုထူထောင်မဲ့မိန်းကလေးကကိုတကယ်နှစ်နှစ်ကာကာချစ်ရတဲ့သူဖြစ်ရမယ်လို့ဆုံးဖြတ်ထားတာကိုတော့တွေ့တယ်ဘာတူလဲဆိုတာပြောမလို့ကိုကြိုပြောထားမယ်ကိုပြောလိုက်ရင်စိတ်မဆိုးပါဘူးဆိုးပါဦးကဲပြောပါ
ကိုရကေမျက်မျက်နှုံနှုံနဲ့ချစ်ရတဲ့သူကဘယ်သူလဲဆိုတော့ဟန်နီရဲ့အန်တီမီဟုတ်တယ်ဟန်နီအားကြောင့်ဟန်နီကိုသိမ်းကျူးရအောင်လို့ကြိုပြီးတော့တီးပေးထားတယ်နော်ဟွန်ဖြူရဲ့သဘောကလည်းဟန်နီရဲ့သဘောပါပဲတဲ့တော်ဟန်နီကိုရမ်းချစ်တာ ਉਹ အဲ့တော့ကိုရိုနီယောနီးဆက်ဖို့အရေးရဟန်နီရဲ့အဆုံးဖြတ်ကအရေးကြီးဆုံးပဲအားကြောင့်ဟန်နီကိုကိုဒီနေရာခေါ်လာပြီးတော့အေးအေးဆေးဖွင့်ပြောတာဘယ်လိုလဲဟန်နီကိုနဲ့ဟန်နီရဲ့အန်တီမေကိုသဘောတူပြီမှမလားဟင်ဟန်နီမသိဘူးဟန်နီလည်းမထားတဲ့စကားတွေကြားလိုက်ရတော့မခံစားသွားရတဲ့တူတယ်တမီးလေးအရာကိုစိတ်ထိခိုက်သွားတာလားကိုချီကိုရမ်းချတော့စိတ်နဲ့တည်းမထက်ချင်ဘူးတူပါတယ်ဒီလိုပဲဆိုရင်ဒီနေ့နားလေလက်ခံလို့ကျေးဇူးတရှိပါတော့ချီသမီးလေးအရင်စိတ်ဆင်းရဲနေရပြီပြုလိုက်သွားမှဖြစ်မယ်ကိုသားလည်းပြန်တော့နော်စကားမပြောတာတုံးရတောင်ရှိပြီကိုတဲ့ဖြူရင်လည်းမဘလို့တိခံစားနေရမလဲဆိုတာကိုတဲ့သဘောပေါက်ပါပါကိုသဘောပေါက်ပါတယ်ဖြူရယ်ဖြူလည်းကိုအယံတနာတယ်
ဖြူရင်ကိုအထီးခိုင်ဆုံးပါသမီးလေးစိတ်ဆင်းရဲနေရတာပါဖြူဘွားသမီးလေးပါကိုတက်ရဲ့ဖြူကိစ္စကိုရတဲ့အနေနဲ့လဲကြရအောင်ကိုတက်ရဲ့လို့ချင်းနေမျိုးမှာဖြူအဲ့လိုပဲဆုံးဖြတ်လိုက်ပြီလို့ကိုကြိုတွေးထားပါတယ်ဖြူဒါပေမဲ့ကိုတို့ခေါင်းရည်ထားပြီးစဉ်းစားကြအောင်ပါဖြူအချိန်ယူပြီးကြိုးစားကြရအောင်လားကိုတို့ခုချိန်မှာစိတ်ဆင်းရဲနေရတာတွေအားလုံးတနည်းနဲ့တစ်ချိန်ချိန်မှာစိတ်ချမ်းသာပျော်ရွှင်ရလိမ့်မယ်လို့ကိုယုံကြည်ရဖြူဖြူရဲ့ဖြူကိုကုမိမယ်ဖြူကိုချစ်တယ်မလားဖြူနှလုံးသားမှာတခါမှမလုပ်ခဲ့ဘူးတဲ့အချစ်မျိုးနဲ့ချစ်ခဲ့ရမှာကိုတည်ပြီးတော့တမီးလေးရတဲ့သဘောတူလက်ခံနိုင်မယ်ချင်လို့ဘွားတင်ထူထောင်မယ်ရဲ့ဝန်နဲ့ဆုံးဖြတ်ခဲ့အခုတော့ဖြူမသွားရဲ့ကိုတည်းဖြူမသွားပြီဖြူမသွားပြီကိုလိုနီယောက်ချမ်းမှာခိုင်မြဲတဲ့ချစ်ချင်တာရှိနေပြီကိုလိုရဲ့အချစ်တနည်းနဲ့တစ်ချိန်ချင်းလေးမေကိုနားလည်ပြလိုက်ပါကွယ်မိလေးကိုချစ်ရှာလွန်းသူအခုချိန်ထိအိမ်တော်မပြုတ်ပဲနေရတာလေသူ့နားမှာချစ်သူတွေကိုဝိုင်းဝိုင်းလဲနေတာပဲဟလာတထေးတွေဆရာဝန်တွေအင်ဂျင်နီယာတွေစစ်ဘိုတွေအဲ့ဒါမိလေးကိုချစ်တဲ့စိတ်တစ်ခုတည်းနဲ့အားလုံးကိုပယ်ချခဲ့တာလေငါမိလေးကကလေးမဆာမနဲ့စိုးထုံးမလုပ်ပါနဲ့မိလေးရဲ့နော်ဖဖွာအနီမေဘက်ကကြည့်ပြလိုက်ပြောပေးနေ။တမီးဘက်ကိုလည်းထည့်စစ်စားပေးမှာပေါ့လို့။ဖဖွာဟန်နီခံစားတယ်။သိတာပေါ့တမီးရဲ့။သိတာပေါ့သိတာပေါ့။သိတာပေါ့။မီးလေး။မီးလေးခံစားချက်ကငါရဲ့ဒေါ်လေးမေယောက်ျားယူသွားရင်ငါ့ကိုအချစ်သေးပေါ့မယ်။ငါ့ကိုအားကိုးရမယ်မယ်လို့မီးလေးတို့ထင်နေတာမဟုတ်လား။မဟုတ်ဘူးမီးလေးမဟုတ်ဘူးမဟုတ်ဘူး။นี่ดอลิเมียไอ้หนองจောက်เลยมีเลยพออัจฉิแลไม่ป่อวูอาโกยาแลไม่แม่พี่จ๋ารอมีเลดอลิเมียฉินิดาตะจาหลูพอตะมี้เสียหลีดาเลยสินซาว่าวินีเยเนาะมีเลดีมาบาเรสินซาว่ามีเลขันซาระบาเรพอมีเลไม่ตีอูไม่ตีอูตะมี้บามาแลไม่จ้าจิวบดูน้ามาแลไม่ต้วยจิวอานิเมเนแลไม่ต้วยจิวအဲ့ဒီမင်းတို့တွေ့တဲ့ငိုကျင်တယ်။ခက်ပါလားမင်း။ပပွားရလေ။မင်းလေးခံစားရလေပပွားမကြည့်နိုင်ဘူး။မင်းလေးဒေါ်လေးမခံစားနေရတာလေပပွားမကြည့်ရနိုင်ပါဘူးကွယ်။ဒီလိုလုပ်ပါ။မင်းလေးစိတ်ပြေလက်ပြောက်ဖြစ်သွား။လေးလေးရှိတဲ့ငွေဆောင်တွမ်းမယ်။iPhone 14 Pro Max Plan ရှိကြလား။ဒါကားပေါင်း 3,000 ကျော်ကို Maha Application ဖြင့်ကြည့်ရှုရင် iPhone 14 Pro Max ကန်ဆယ်နိုင်မယ်အခွင့်အရေးလက်ရှိတာကြောင့်အခုပဲကန်ဆယ်ဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။
ဒီမှာပြောသလုံးနေကြိုက်တာလို့လို့တော့အားလုံးဖြစ်စေရမယ် Thank you ပါလေမောင်သက်ထွန်းဟာမိမင်းဟိုတယ်လုပ်ငန်းကိုအဆင်ပြေရလားဟောမိမိရေတတ်ထုံးပေါ်ပါလေအဆင်မပြေဆိုတာဘာမှမရှိဘူးမိရေဟာဒီနေ့တွေ့ကြိုက်ရခိုင်းမှုကောင်းလို့ပြောစီစဉ်ပေးထားမယ်နော်ဟမ်မင်းဟိုတယ်ဝင်ထားမယ်လားအော်ဟိုတယ်ဝင်နေဆိုတာမိဟဲ့ဝင်နေနေရတယ်အချင်းပြေအမအောင်မိရေဒါဟန်ဒီအတွက်တီးတဲ့ body ကကြိုက်ရခိုင်းမှုတဲ့ body ကထားရမိရေအော်အေးအေးအေးဒီဝင်ตาคีถั่วเสียชื่อเลยมิมิรู้แต่ฉิ่มๆนี่แหละนะตาก็คุ้นๆไปป่ะเนาะเอ๊ะบ่าอเมติบ่าเลยมิมิรู้ด้วยดิลูกอ่ะตะอ้าลงอึนเลยอ่ะนะมิเนาะเอ๊ะๆโอเคมิมิเนี่ยฮันนี่นี่ก็อัคไลปูได้จ้ะโอเคป่ะโอเคป่ะสิใช่ๆว่ะเล่มโบ้เลยบาเจ้ามาไม่ใช่หรอกขะเหมี่ยวนอกก็บาลุช่อไล่นี่แหละสรุปขะเหมี่ยวช่อตัวนี่หรอกอู้จ้างๆเลยลาเปียวมาเนี่ยจม้าเมียจม้านอกก็บาเกษาช่อไล่เนี่ยแหละลูกน้าไม่กล้าอู้ถึงเนี่ยจนเปียวไปดิเว้ยขะเหมี่ยวช่อตัวนี่ลูกจนช่อไล่เนี่ยอ่ะฉิเล่ด่าไม่กล้าเลยจม้าเมียจม้านอกก็บาเปียวไล่เนี่ยแหละลูกฉิเล่ต้องลูกไม่เอามาสอกาวอ่ะขะเหมี่ยวรู้เหมียวจี้ตุเหมียวจี้ตาฤามายาฤปริเยฤทันส่องฤเนี่ยเปลี่ยนแน่ตามมายามาพี่คนละจิ๊บแม่เนี่ยจิ๊บแล้วจิ๊บมาหนาวไล่เนี่ยเมียวซาวชาวกูอูเลอูเนี่ยทัวตาวไล่ทาลูกชิ้นนี่ฮัลโหลจิ๊บสังเกตนะครับหมอไล่เนี่ยยะครับเมียวครับเมียวตัดซาซาบาซาซาจนเนี่ยมาซิจนเกษาจนตาวว่าเมียวซาวชาวฮัลโหลบอกเลย
ကျွန်တော်လည်းမရောက်ဘူး Shut up, shut up. You know what? Oh, I can't do ကုန်မှာပေါ့လုံးမတော့မတော့ပါသေးဘူးခုခုခွဲတာကတော့အများကြီးပဲမင်းကမီးကြည့်နေတာတလုံးမှဆင်မပြေဘူးအဲ့ဒါကြောင့်ထွက်ခွဲခိုင်းနေဒီပေါ့အော်အာနာဇာကွဲအာနာဇာငါမီးရဲ့တူတူအဲ့ဆိုလည်းမတော့တော့ဟောမပြန်နဲ့အောင်တော့ခိုင်းစရာရှိသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီဘောခွင့်လေးမောက်ပေးမယ်။ဟမ်။โอเคလေကျွန်တော်ရွာထဲသွားပြီးတော့လေသွားထိုးပေးမယ်။မလို့ကြင်။ရှင်ဘက်တာဝန်ကြည့်ကြတယ်ဆိုရှင်ကိုယ်တိုင်လေးမောက်ပေး။တော့ဒါရုပ်ပါလေးမောက်ပေးရအောင်။ကျွန်တော်ဒါရုပ်ပါစမ်းနဲ့မောက်ပေးရမယ်။ခင်ဗျားဗျာ။လေလေအဲ့ဘောစတိုင်အိုက်စတိုင်အသုံးချဟေပေါ့နှမတော့မရှိဘူးဘာဖြစ်လို့ရှင်ရှင်မေရှင်ညီမရေကူးပစုံနဲ့လျှောက်သွားနေလဲရှင်နောက်ကနေလိုက်ကြည့်မှာပဲလားဟာလိုက်တဲ့လိုက်ရမှာပေါ့ကို့မေပဲဖြစ်ကို့ညီမပဲဖြစ်ဒီလိုအန်နေရှိတဲ့နေရာကိုသွားရင်ကိုကလိုက်ဆောင်လျှောက်ပေးရမှာပေါ့အဲ့တော့ဘာဖြစ်လဲညီမညီမရှင်မေလည်းမဟုတ်ဘူးရှင်ညီမလည်းမဟုတ်ဘူးရှင်နောက်ကလိုက်ဆံမလို့ဘူးဟာလိုက်ရမှာပေါ့ဒါကျွန်တော်တာဝန်ကျွန်တော်အလုပ်ကို့တာဝန်အလုပ်ကိုကိုကြည်အောင်လုပ်နေတာရှင်တာဝန်ကြည်ကြည်လက်ဝေးဝေးရနေနေပါလားဘာလို့ညီမနောက်ကနေလိုက်တာလဲပါလေရှင်ဘူးထားခြင်းနေရလားဟမ်ဖြစ်မှာဖြစ်ရလေညာရှင်ပါကြီးရလေရှင်ပါမောဒီကန်းကျင်မှာရေကူးဝတ်စုံဆိုခမည်းပြောက်တဲ့ဝတ်တာမှမဟုတ်တာကျွန်တော်တို့ကဒီမှာနေ့တိုင်းမြင်နေတွေ့နေရတာရိုးနေပြီပြီးတော့ဒီခက်ကြီးပါဗျာဒီလိုဝတ်စုံမျိုးဆိုတာကန်းကျင်မှာမှဝတ်တာမဟုတ်ဘူးမျိုးပေါ်မှာလည်းအားလုံးဝတ်နေတာဘာမှမတူစရာစတော်ပြီးတော့ပြီးဒီမှာတော့မလိုက်နဲ့တော့ရှင်သွားလို့ရတယ်ခက်ပါလားဗျာ
ကျွန်တော်မှတာဝန်ရှိပါတယ်ဆိုနေမှာတာဝန်ရှိရှင်လိုက်ချက်မလို့ကျွန်မရေကူးတတ်တယ်ဒီမှာအမိခင်ဗျားရေကူးတတ်တာရေကူးကန်နေမှာပဲကူးတတ်တာဒါပင်လေရေတက်ရေဆွဲဆိုတာရှိတယ်အခက်မတင်ဟိုးအနဲ့ထဲရောက်သွားမယ်ဘာမှနေအဲ့ငွေဆောင်သွားတော့တေချာရဲ့လား။တော့ကြစင်းညင်းနဲ့လျှောက်သွားနေဒုက္ခတွေ့နေုံပဲ။တေချာပါရဲ့ကိုတက်ရဲ့။သူ့ဘွားလည်းပါသွားရဲ့လေ။ပြီးတော့ငွေဆောင်ဟိုတယ်ကဖြုတ်ကိုကိုတက်ထွန်းရဲ့ဟိုတယ်ပါ။အဲဒါဆိုတော့ဟန်နီလေးတို့စိတ်ချရပါတယ်။တမျိုးတော့လည်းကောင်းတာပဲဖြစ်ဦး။သူစိတ်တွေလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါဖြစ်သွားရင်သူစိတ်ကလေးတည်ငြိမ်သွားလိမ့်မယ်ထင်တယ်အဲ့ဒီအချိန်ခါကြရင်တော့သူကိုရိုနီယာပေါ်နားလိုက်တန်းကောင်းပါရဲ့တော့ဖြစ်ဖြူရတော့လေဖြူအတွက်ဘာဝမှမညှို့လင်းချင်တော့ပါဘူးခံစားရတာချင်းတူမဲဆိုရင်တော့တမီးလေးရဲ့နုနုနဲ့နဲ့နှလုံးသားပုံပြီးခံစားရမှာပါဖြူရဲ့ပေါ်မှာမိခင်ရင်တယောက်နဲ့မချာချစ်နိုင်တဲ့ဖြူရဲ့မေတ္တာတရားတော့ကိုရောင်လေးသာတော့ဖြူအပြင်မှာဘယ်အချိန်ထိနေမှာမို့လဲတော်ကြထဲဝင်တော့မယ်လေပေါ့ပွားလေအသားနေစားမှာအန်ကယ်ဦးတက်ထွန်းကသူ့ကိုတာဝန်ပေးပြီးတော့ခိုင်းထားလေသူတာဝန်မကြည်လို့ကတော့အန်ကယ်ရှင်မောဆက်လိုက်နေတခါတည်းအလုပ်ပြုတ်သွားမှာပါချစ်တော့ယူလေဘာလုပ်နေရလဲဟုတ်ကဲ့ဒီဖက်ပါ့ကိုအဲ့လိုအနိုင်မယူရဘူးအနာကြာကောင်းလိုက်တာအေးကြည့်ပါဦးဘာမှအာနာမဆမ်းဘူးတော့ဒါကြီးလေအဲ့ဒီစိတ်ထားမျိုးမထားရဘူးတော့အဲ့ဒါမကောင်းဘူးဘွာလေသူ့စုနေရပဲဟုတ်ကျတော့ဝေးပြီဟဲ့မိုးချုံနေပြီမီးရှူမီးပန်းဖောက်အောင်မလား
อ๋อบ่ว่าแหละตะเด็นจ่อเสียบ่รู้เว้ยผอกจินเนี่ยเฉิงผอกลงยาดีกั้นติตะคู่เว้ยสิบ่ดิบ่จิเนี่ยแหละเฮ้หมอช่องนี่บิเบ้ตั้วเวยามาเด้องามีเอ๋บ่ลงเนี่ยแหละต้องไปเลย干什么？今天把进来。我去。还叫那妹子不跑了？还叫那妹子去度娘家？谁会找你？你想找李姐？李姐不叫你。
ကျော်နဲ့တော်ဒီမဆောင်တန်းကြီးပေါ်လာတော့ပါဒီကချစ်သူများကျွန်တော်ပေါ်ရင်ပေါ်ရင်ပြဿနာရဆုံးလူမကြဖြစ်လာတယ်ဘာလို့ပါဖွဲ့ဟိုတော့တော့ခုတူကောင်းမလားသေးဘူးမောင်ကျော်သူရကိုပြောတာလား तू လဲသူ့ကိစ္စလေးရှင်းအောင်မပေါ့မိလေးရဲ့မိလေးကဘာလုပ်ချင်လဲဘာလို့မပေါ့ဖွဲ့ပြင်လို့ तू ရှိရင်တော့နည်းနည်းအပြင်းပြတာပေါ့ तू ပေါက်ခရလျှောက်ခိုင်းတာဆိုပြောဖို့ကောင်းတယ်ဖွဲ့မိလေးလူတစ်ဖက်သားကိုအဲ့လိုချိုးချိုးဖြစ်တယ်မပြောရဘူးဘာလို့မီးရောလိမ်မာရေးကြည့်မြို့ပေါ်သူတွေဖြစ်စေချင်တာပါလေ။ဘွားလည်းအခုတော့ဟန်နီကမဲမဲဆိုးသွားနေလို့ကအဲ့ဒေါသဘက်ကပဲနားမနေပါဘူး။အဲ့ဒေါသစာမတက်ပေမတက်လဲဆိုသူ့ဘာခိုင်းခိုင်းပါပြီးတော့နားထောင်ဘူးဘွားရဲ့။ဘူးဟုတ်ဘူးမီး။သူကမီးလေးပေါ်မှာတိခံခွန့်လို့ပြီးမီးလေးစိတ်ကြိုက်လိုက်နေရတာ။ဒါကြောင့်သူ့ရဲ့စေရနာကမစော်ကားတယ်မို့ခွဲ။ဟင်းမရောမရောဘွား။အခုလည်းသူ့ခိုင်းမှဆိုလို့သူ့ချောင်းဖို့နေရပဲဖြစ်မယ်။Thank you.
မကြည်လို့ကတော့ engage မောဆက်လိုက်နေတခါရဲ့လို့ပြောတော့เซรันอ่องเนาะ5บาทกว่าดูป่านี่ซิตักกูซัดตักคืนยาดาแม้ไอ้ห่างวยจี้เฉยนี้จ้องจ้องไม่ตัดไหนไม่ขึ้นนี่หรอกอะเทงกูตัดทวนตีอยู่จนเราจ้องปีอาทิตย์ทอดปั่นไปมั้ยเสี่ยวนผิดแท้ที่ตาวอยู่มั้ยสมมุติจนจ้องซัดตักไหนเอ้อถ้าจ้องฮันนี่กูเลยกูตัดทวนอ่ะจนเราเจซุสิจนเรามวยซาไปชินซ่าอะไรบ้างจูบอกแกပြောစရာဘာလုံးမမလို့လားကျွန်တော်ကဦးလေးဦးသက်ထွန်းတာဝန်ပေးတဲ့အချိန်ခိုင်းတဲ့အချိန်လုပ်ရမယ်သူ့အလုပ်သမားပဲရှင်းမပြောတော့ကျမကရှင့်ကိုခိုင်းစလို့ခိုင်းပြောချင်တယ်လို့ပြောခဲ့ပြီးတော့ကျမကမကောင်းဖြစ်သွားတော့လို့ဘာမှဖြစ်ပါဘူးဗျာခဏကြီးကကျွန်တော်ကျေးဇူးရှင်ရဲ့အချစ်ဆုံးတူမလေးပဲဟာကျွန်တော်တို့စီအလေလာတော့မှကျွန်တော်ကအခုလိုပြုစုစောင့်ရှောက်ခွင့်ရတာပဲဝမ်းသာတယ်ကျမကတော့ဝမ်းမသာပါဘူးဗျာဘာဖြစ်လို့လဲကျမရှင်းကြောင်သိလိုက်ရတော့ရှင်းစီကြောင်သားရဲ့ဆိုတော့ကျမဘလို့နေရမှာလဲလို့ရှင်တော်လိုပဲနေပေါ့ဗျာရှင်တော်ကလိုပဲပြောရှင်တော်ကလိုပဲခိုင်းနေတာခိုင်းကျွန်တော်စီကြောင်သားမကလို့ဘာကြီးပဲဖြစ်ဖြစ်ပေါ့ဆရာဝန်ကြီးပဲဖြစ်ဖြစ်မောင်မောင်ခါကြီးပဲဖြစ်ဖြစ်ကျွန်တော်ဟန်နီတော်တော်ဟိုဒီကပ်ပါပဲတကယ်တော့တကယ်ပါဗျာတော်သားတွေကမညာတတ်ဘူးဆူဆူဒီမာOmu miare sente doya Chisu di ma iPhone 14 Pro Max ban chi ja la Sakawang 3000 jo wo Maha application phet chi shu yin iPhone 14 Pro Max kan san nai me khwin le shi da ja Aku be kan san mu phait khon lai ba de kya Tu da dai in a lo ကျနေလားတမီးပါဆိုဒီမှာမင်းတို့တတိယလူဆုံးလမ်းစားတမီးနေကောင်းရလားနေကောင်းနေတမီးရဲ့နေကောင်းနေတမီးရောနေကောင်းရဲ့လားတမီးလည်းနေကောင်းပါရဲ့မမီးရဲ့တမီးလေးဟန်နေရောဟန်နေရှိတယ်အေးဘာဖြစ်လို့လဲမသိဘူးအခုတော်လေအရင်လိုမဆိုးတော့ဘူးတမီးတော့စိတ်ဆိုးနေတော့မင်းနဲ့တူတယ်တမီးကိုကြောင်းတော့မပြောမိပါဘူးတမီးလည်းသူတတိယမှာပေါ့ကွယ်တခါတခါတယောက်တည်းထိုင်ပြီးငိုင်းနေတတ်တယ်တမီးရဲ့တမီးလေးဟန်နေနဲ့စကားပြောချင်လိုက်တာမမေရဲ့စကားပြောချင်တယ်အေးအေးမမီးလေးကိုခေါ်ကြည့်လိုက်အောင်ခဏကြိုက်ထားနော်မီးလေးရေမီးလေးဟန်နေမီးလေးဟန်နေမီးလေးမီးလေးတို့လေးမရမီးလေးနဲ့စကားပြောချင်လို့တဲ့လာပါမီးလေးပြောလိုက်ပါနော်လာအနေမတမီးလေးတမီးမမေကိုဖုန်းလာပြောတယ်တမီးဝမ်းသာလေတာတမီးရဲ့တမီးအယံဝမ်းသာတာပဲမနေ့ကထိုင်ရတော့အဆင်ပြေရလာရင်လိုလားရှိမမေ့ပြောနော်မမေ့ဒီကနေအားလုံးလှမ်းပုတ်ပေးမယ်သိလားသမီးကျွန်တော်ဘယ်လိုလဲအားလုံးဆင်ပြေပါရဲ့နော်အော်သမီးဟိုကလေဟိုမမေ့တို့ကိစ္စအောင်လေဟိုသမီးဘာမှမသိခဲ့ဘူးလို့ပဲသဘောထားလိုက်နော်သမီးသမီးခေါင်းထဲကနေသမီးအားလုံးထုတ်လိုက်နော်နော်သမီးမမေ့ရလေသမီးလေးနဲ့မမေ့နဲ့ဟိုအရင်တော့လိုပဲအမေတို့မိသားစုပျော်ရွှင်ရွှင်နဲ့ပြန်ပြီးနေကြတာတမီးရဲ့တမီးနေစိတ်ချမ်းသာမယ်ဆိုရင်မမီးအားလုံးကိုစွန့်လွှတ်ရဲပါတယ်တမီးရဲ့နော်
Tami, honey, Tami le. Hello, Tami, kena ni awal le, Tami, Tami le. ฮันนี่พ่อพ่อฮันนี่อยู่ชานี่ล่ะดิตู่บ่ผิดหรอกเลยตู่เนี่ยอันดีเมนเนี่ยพงศ์สกาเปียวภิโยไอ้ห่าเมญนาเป็ดภิคู่เว้ถั่วตัวละกวยไอ้ลูกบ่าวเบ้มาแล้วไม่ตื่นชาจะบ่าวเลยฮะเนาะโอเคพ่อเอ๊ะ เราคุณรู้ที่เอาเรื่องทอดไว้อะไรใช่ไหมเปล่าเว้ยชิดตุ้มยาเจ้าอยากบุดีเยี่ยมฮันดาตาลูกเบ้ชิดตุ้มเรียกจ้าเรียกบ่อยมาเลยลูกฮันดาตาสิ่งเชื่อสิเอาเดี๋ยวนี้อะคือฮันนี่อะชิดตุ้มเนี่ยเอาจ้ามาอะตาสิ่งที่คุณพี่นี่ฮันนี่เอง เขาอีเป็นเลี้ยงยี่อ่ะลูกตาดีเลยมองเจ้ามือเลยมาเจอหน้าตาดีวันนี้ผู้สวยตาดีเลี้ยวเฉยที่อาลงตั้งสีทาบีเลยพี่รอที่เป็นเลี้ยงยี่เนี่ยดูดูฮันนี่ขันซาเจ้าเดียวมีเอาไว้ขันซาไปไหนไหมกูเลยชินีรับไป ฮันนี่อันดีเมียตั้งนานจะเข้ามาเลยเชื่อไปติดฮันนี่จะเอาอุลิอุตตะทัวร์เลยช่วยเมียเปลี่ยนท่าเลยพี่รอพ่อเลยฮันนี่เอาสาวเช้าบุ๋มมาเลยฮันนี่จะเอาเนี่ยเปลี่ยนท่าเลยฮันนี่อ่ะฮันนี่อันดีเมียอุตตะไปสุดเลยลุงเนี่ยเลือดแทบตายฮันนี่บอกมาเชื่อใจยอดตัวมาสู้ยังเนี่ย ใช่ไหมตีอะไรไม่ใช่หรอสิใช่ไหนมาเลยแต่แม่ตีกูให้ชิลูกูตีอะไรส่วนฮันนี่กูจะยังไงย้ายไปไหนไม่รู้กูอยู่ที่เกล้าฮันนี่อ่ะกูเลยเปลี่ยนตัดไปตัว
ော့ကြုံပြောထားမယ်တော့ကိုပြောလိုက်ရင်အနေစိတ်ဆိုးအောင်ဆိုးပါဦးတဲ့ခေါ်ရခဲ့မျက်မျက်နှုံနှုံနဲ့ချစ်ရတဲ့သူကလည်းဆိုတော့အနေရဲ့အနေဟုတ်တယ်ဟန်နီအားကြောင့်ဟန်နီကိုသိဖို့ရအောင်လို့ကိုကြော်ပြီးတော့သတိပေးထားရနော်အဲ့ဒီခုလိုခံစားနေရတာလေအန်ဒီရဲ့အန်တီမီနဲ့အဲ့ဒီဥသက်ပိုင်းဆိုအန်ဒီပြောပြရတယ်ကိုနားထောင်လိုက်ရတော့အန်ဒီရှေ့ဆက်မလုပ်သင့်ဘူးဆိုတော့ဘာလို့ပြီးသွားတယ်လဲအန်ဒီကိုခုပြောမဲ့စကားတွေဟာချစ်သူများကျုံးပေါ်မှာပြောရမယ့်အချက်အကြောင်းဖြစ်နေတယ်။ကိုယ်တိုင်ပြီးညာပြီးတော့ပြောရင်နံပါတ်၁ကအန်ဒီကိုနှလုံးသားကိုပြန်ဆန်းစစ်ကြည့်လို့ဒီချစ်တိုင်းရရင်ခုရမယ်လေ။ဒီခုမှုတိုင်းကိုချစ်ပါလို့ခေါင်းစဉ်တက်လို့ရမယ်လေ။ပြီးတော့နောက်တစ်ခုကဟန်နီရဲ့အတော်အန်တီမေကဟန်နီပေါ်မှာထားတဲ့ချစ်ချင်းမြတ်တာကိုရိုင်းဝမ်းနဲ့လွယ်ပြီးမွေးရတဲ့မိခင်တယောက်ထက်မပူရင်သာနေမှာပေါ့မလျော့တဲ့ချစ်ချင်းမြတ်တာနဲ့သူ့တဘွားလုံးရင်းပြီးတော့ဟန်နီကိုချစ်ခဲ့မိခင်အရင်ကမှအားကိုးစရာလင်ယောက်ကြားဆိုတာရှိနေတယ်သူကတော့ဘာအားကိုးမှမရှာဘဲနဲ့သူ့တယောက်ထဲဟန်နီကိုပြုစုပြောထောင်ခဲ့တယ်အခုနောက်ဆုံးသူနှလုံးသားကိုလာစတဲ့ပြဖို့အစင်းနဲ့ဖြစ်နေတယ်ခြေစင Yeah.
နေမထူဘူး။ရန်ကိုပျော်ရွှင်တက်ကြွလန်းဆန်းနေတယ်လို့ပဲ။ဟုတ်တယ်လေ။ဟန်နီရင်ထဲမှာရှိရဲ့။အုံမိုင်းနဲ့တိမ်တိုက်တွေအလုံးကင်းစင်သွားပြီလေ။ဒါကိုကြော်သေးရကြည့်ကြည့်ပါ။ရာ။ကျွန်တော်လည်းမဆိုင်လို့လဲဗျာ။ကျွန်တော်လည်းဘာမှမလုပ်ပေးရဘဲနဲ့။ဘာလို့မဆိုင်မှာလဲ။ဆိုင်တာပေါ့။ဟန်နီအခုလိုမမှန်ကန်ကန်တွေးခေါ်တတ်အောင်မမှန်ကန်ဆုံးဖြတ်တတ်အောင်ကိုကြော်သေးရပဲလမ်းပြခဲ့ရလေ။ကျွန်တော်လည်းတွေးခေါ်ပညာရှင်တယောက်မဟုတ်ပါဘူးဗျာ။ဒါပေမဲ့ဟန်နီခန်းစားချက်တွေကိုနှလုံးသားချင်းထပ်တူခန်းစားပြီးတော့အကြံဉာဏ်ပေးလိုက်ရုံတင်ပါ။အဲ့ဝေကျေစွတ်တင်နေတာပေါ့။ဒီနေ့အန်တီမေနဲ့ဦးသက်တော်မှဟန်နီကိုပြန်လာခေါ်ကြတော့မှာ我心里想不露肉的没有吧我觉得我很厉害吧你看你为什么心里的我觉得我很厉害吧没事啊Thank you.
你没得。你说，我那边怎么变价了？ကျွန်တော်ကအကူလေးတွေကိုကောက်ပြီးတော့ကိုယ်တိုင်ကျိုးနဲ့တီးပြီးတော့မှဟန်နီကိုလက်ဆောင်ပေးတာ။ဟန်နီတော်တော်အရောက်တမိုးရှိပါတယ်ကိုကျော်တူရ။ဆွဲကုန်းလေးကိုဟန်နီမြင်ရတဲ့မှတ်တမ်းပေးထYou.
Let me do it. ပြန်သွားပြီမဟုတ်ဘူးဒါဆိုဟန်နီအန်တီမိန်နဲ့ဖိုးဖားတော့အားလုံးပြန်သွားကြပြီအဲ့ဒါဆိုဟန်နီကဘာဖြစ်လို့ဒီမှာနေခဲ့တာလဲတချို့သူများတို့မှာဆူတောင်းမှုကြတယ်ဟန်နီရဲ့ချက်သူများတို့မှာဆူတောင်းနေတစ္ဆာဆိုရဲဆိုတာချက်သူများအတူတူရှိနေမှာဆူတောင်းမှာပြည့်တာလေ Aduh, hanya betulnya sudah malah. Hanya cetua betulnya.